الحمد لله الحمد لله وحده والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم قل هو الله أحد الله الصمد لم يلد ولم يولد ولم يكن له كفوا أحد صدق الله العظيم لدي سورة ينميها سورة إخلاص فيت سورة أما سعيا ديا تسين ني فيت آية تولي بي باشير آية تولي بي باشير ဒီစူရာကိုစူရာအခလာစ်လို့ခေါ်တယ်စူရာတပုတ်လုံးကိုဖတ်ကြည့်တဲ့အချိန်မှာအလ်အခလာစ်ဆိုတဲ့စကားလုံးမပါဘူးသို့တော့စူရာရဲ့နာမည်ကအလ်အခလာစ်ဖြူစင်တဲ့ဒရာတရားအလ္လာဟ်အတွက်ထားတဲ့အခလာစ်လို့အဓိပ္ပာယ်ရတယ်ပြန်ကြည့်ရင်ဒီစူရာတပုတ်လုံးမှာကအလ္လာဟ်တပါးတည်းရှိကြောင်းနဲ့အလ္လာဟ်ရဲ့စစ်ဖတ်တီကိုမိန့်ဆိုထားတာတွေ့ရတယ်။လူတယောက်ကအကယ်၍အလ္လာဟ်ကိုသာတပါးတည်းအရှင်အလ္လာဟ်တပါးတည်းကိုသာလင်ချစ်မယ်။ကိုယ့်ရဲ့ယီမန်းချက်ကိုယ့်ရဲ့ယီစုချက်ကိုယ့်ရဲ့တောင်းတချက်တွေအားလုံးကိုအလ္လာဟ်ရဘ်ဥလ်အစ္ဇတ်ဘက်ကိုပဲလဲ့မယ်။အလ္လာဟ်ကိုပဲယုံပုံအားကိုးမယ်ဆိုရင်သူဟာအလ္လာဟ်ခိုင်းထားတဲ့အရာတွေပေါ်မှာမမမမယက်တီမယ်အလ္လာဟ်ဘက်ကိုပဲလဲ့မယ်အချိန်တိုင်းမှာအဲ့ဒီလိုအရာတိုင်းကိုအလ္လာဟ်ကျေနပ်အောင်အချိန်တိုင်းမှာအလ္လာဟ်ရဲ့ဘက်ကိုလဲ့နေခြင်းရဲ့နာမည်ကပဲအခလာစ်ဖြစ်တယ်။ဒါကြောင့်မလို့ဒီဆူရာကိုဆူရာအခလာစ်လို့မှတ်ယူထားတယ်။မိန့်ချွေထားတယ်။ဆူရာကတော့တူတူလေးပဲ။ဒါပေမဲ့သူ့မှာပါတဲ့အလိုသဘောတွေနဲ့ကြီးညွန့်ချက်တွေဟာအလွန်အင်တန်မှကျယ်ဝန်းလာတယ်များပြားလာတယ်ကျယ်ပြန့်တယ်လူရဲ့ခန္ဓာကိုယ်မှာဆိုရင်မျက်လုံးထဲမှာရှိတဲ့မျက်ဆံလိုမျိုးပဲအမဲဆံလေးကတော့တိတိလေးပဲဒါပေမဲ့အဲ့ဒီအမဲဆံလေးကြောင့်ပဲဒုနီယာတစ်ခုလုံးမှာရှိတဲ့အလင်းရောင်ရှိတဲ့အရာတွေကိုသိရှိရတယ်အမောင်ဆိုရင်လည်းအမောင်ကိုသိရတယ်အလင်းဆိုရင်အလင်းကိုသိရတယ်အဖြူအမဲအားလုံးကိုဒီအမဲဆံလေးတိတိလေးကိုအကြောင်းခံပြီးတော့သိရတယ်။အကယ်၍သာအဲ့အမဲဆံလေးမရှိဘူးဆိုလူတယောက်ကအားလုံးသူ့အတွက်မှောင်မိုက်နေမယ်။ထိုနည်းတူစွာပဲဒီစူရာမှာလဲတော်ဟိဒ်ဆိုတဲ့တရားတပါးတည်းရှိခြင်းဆိုတဲ့တရားပါရှိတယ်။နဟတာဒနာတစ်ခုလုံးရဲ့လင်းဝဲမှုပဲ။နော်တော်ဟိဒ်မရှိဘူးဆိုရင်ဘာမှရှိလာမှာမဟုတ်ဘူး။ဒီစူရာရဲ့ဖဇီလတ်တွေကဟာဒီသ်တော်တွေမှာမြောက်များစွာလာရှိတာတယ်။ဒါကြောင့်မလို့မှတ်ထားရမှာကအလ္လာဟ်ရဘ်ဥလ်အစ္ဇတ်ရဲ့ဇာတ်ဟာဘလို့လဲ။အီမန်ရဲ့အခြေခံတရားတွေဒီဟာဒီဒီစူရာမှာစူရာအခလာစ်မှာပါရှိတယ်တော်ဟိဒ်တရားတွေ။ဟာဒီသ်တော်မှာအီမမ်ဘူခါရီစတဲ့ပညာရှင်အများကြီးကဆင့်ပြန်ထားတဲ့ဟာဒီသ်တွေအများကြီးရှိတယ်။အဲ့ဒါနဲ့အီမမ်ဘူခါရီကဟာဒီသ်တပုတ်ဆင့်ပြန်တယ်တမန်တော်မြတ်ဆလ္လာလဟ်အလိုင်းမိန်တော်မူတယ်။ငါကိုယ်တော်ရဲ့အသက်ကိုစိုးပိုင်တော်မူသောအရှင်ရဲ့ကစမ်။ဒီစူရာဟာကျမ်းတော်မြတ်ကုရ်အာန်ရဲ့၃ပုံ၃ပုံနဲ့ညီမျှတယ်။နော်ဒီစူရာရဲ့သဝါဘဟာကျမ်းတော်မြတ်ကုရ်အာန်၃ပုံ၃ပုံဖတ်တဲ့သဝါဘနဲ့ညီမျှတယ်။ဘာကြောင့်လဲဆိုရင်အာလီမ်ဓမ္မပညာရှင်များကရေးသားတယ်။ကျမ်းတော်မြတ်ကုရ်အာန်တစ်ခုလုံးကိုခြုံကြည့်လိုက်လို့ရှိရင်တဲ့မဇမွန်၃ခုတွေ့ရတယ်။သုံးမျိုးသုံးစားသောမဇာမီးန်ကိုစုဆောင်ထားတဲ့နော်စာသားရေးသားမှုသည်ရည်ညွှန်းမှုသုံးခုပါတယ်နံပါတ်၁ကဘာလဲဆိုတော့တော်ဟိဒ်နဲ့အလ္လာဟ်ရဲ့စစ်ဖာတီဘာရီတာအလာတဘာရီတရှိတဲ့အရှင်ရဲ့အဲ့ဒီအရှင်တခင်မှာရှိတဲ့ဂုံအီချင်းနေဂုံတော်တွေအနန္တတွေကိုတင်ပြတာလေဒုတိယအနေနဲ့ကဘန္တာမြားရဲ့အာမာလီအဖ်အာလီသူတို့ရဲ့လှုပ်ဆောင်ချက်တွေဖြစ်ပုံဖြစ်ဟန်နေအားလုံးကိုတင်ပြတာနံပါတ်3မဇမွန်ကဘာလဲဆိုကီယာမတ်နဲ့အာခိရတ်ရဲ့အကြောင်းနေဂျန်နတ်ဂျဟန်နမ်အကြောင်းနေအဲ့လိုကီယာမတ်နဲ့အာခိရတ်နဲ့သက်ဆိုင်တဲ့ဟာလာတွေကိုတင်ပြတယ်အဲ့လိုမဇမွန်3ခုကိုတွေ့ရတယ်အဲ့တော့ဒီစူရာတိတိလေးဆိုပေမဲ့ဒီစူရာထဲမှာကတော်ဟိဒ်ရော
အလ္လာဟ်ရဲ့စီဖာတီယောဟာအလွန်အင်တမပြပြဝဝနဲ့နော်ပါဝင်နေတယ်ဒါကြောင့်မလို့ဒီစူရာဒီကျမ်းတော်မြတ်ကုရ်အန်တအုပ်လုံးကိုခြုံငုံနဲ့မဇာမင်း၃မျိုးအနက်မှ၁မျိုးပြပြဝဝပါရှိနေတဲ့အတွက်ကြောင့်၃ပုံ၃ပုံနဲ့ညီမျှတယ်လို့အာလီမ်ဓမ္မပညာရှင်များကရေးသားကြတယ်ဟဇရတ်အဘူဒရ်ဒါရဒီအလ္လာဟ်တအာလာရဲ့ဟဒီသ်တို့ဒီအစင်ပြန်ထားတယ်တမန်တော်မြတ်ဆလ္လလာဟူအလိုင်ဟီဝဆလမ်မိန်တော်မူတယ်ဆဟာဘာများကိုရောကားတဲ့ဆဟာဘာများကိုမိန်တယ်အသင်တို့ကညာအတိုင်းကုရ်အာန်ရဲ့၃ပုံ၃ပုံကိုဖတ်နိုင်ကြသလားဆဟာဘာများရှောက်ထားတယ်အိုးကိုရောညာအတိုင်းကုရ်အာန်၃ပုံ၃ပုံဖတ်ဖို့ဆိုတာမလွယ်ကူလားပါတဲ့ထိုအခါမှာကိုရောမြတ်တခင်ဆလ္လလာဟူအလိုင်ဟီဝဆလမ်ကမိန်တော်မူတယ်အေးတဲ့ကုလ်ဟူအလ္လာဟူအဟဒ်ဒီစူရာအီခလာစ်ကိုဖတ်လိုက်ခြင်းသည်ကျမ်းတော်မြတ်ကုရ်အာန်ရဲ့၃ပုံ၃ပုံဖတ်တဲ့ဆဝါဘ်နဲ့ညီမျှတယ်တဲ့နော်အလ္လာဟ်ရှင်မြတ်အမလီယတ်တော်ဖီခီမင်းတော်မူပါစေအမ်မီအိုင်ရှာဆစ်ဒီကာရာဒီအလ္လာဟ်တအလာဟ်တခင်မှာဆင်းပြန်တယ်တမန်တော်မြတ်ဆလ္လလာဟူအလိုင်ဝဆလမ်ကတဲ့နော်စစ်တပ်တဒနဲ့အတူပုဂ္ဂိုလ်တယောက်ကိုထည့်ပေးလိုက်တယ်သူကအမြဲလို့လို့မိမိရဲ့တပ်သားတွေကိုမိမိရဲ့စာသီမိတ်ဆွေတွေကိုကုလ်ဟူအလ္လာဟ်အဟဒ်နဲ့နမတ်တင်တယ်။လူတွေကပြန်လာတော့တမန်တော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်ကိုဒီအကြောင်းပြောပြတယ်။အဲ့တော့ကိုတော်ကမိန့်နေသူ့ကိုမေးကြည့်လိုက်ဒီလိုဘာကြောင့်လှုပ်ရတာလဲ။ထို့အခါမှာတဲ့၎င်းသူကရှောက်ထားတယ်။ပြန်လဲဖြေကြားတယ်တဟာဒီစူရာကိုလေ့လာကြည့်တော့တဲ့အစအနှစ်အဆုံးထိရဟမန်အရှင်ရဲ့ဆီဖတ်တီအီချင်းနေဂုံတော်တွေကိုပေါ်ကျူးထားတာတွေ့ရပါတယ်။ဒါကြောင့်မလို့တဲ့ကျွန်ုပ်အနေနဲ့ဒီစူရာကိုအလွန်နစ်သက်တယ်၊ကြိုက်တယ်တဲ့။ဒါကြောင့်အဲ့ဒီစူရာကိုဖတ်တယ်။ပြီးတော့ဒီစူရာကိုလည်းအရန်ချစ်ပါတယ်။ထိုအခါမှာတမန်တော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်ကမိန့်တော်မူတယ်။၎င်းကိုတရင်ပေးလိုက်ပါတဲ့။အတိပေးလိုက်ပါ။အလ္လာဟ်ရှင်မြတ်ကလည်းသူ့ကိုချစ်ခင်တယ်ဆိုပြီးတော့တဲ့။နောက်ထပ်လည်းဟာဒီသ်တော်တွေအများကြီးရှိသေးတယ်။နော်အကျဉ်းသူဟာတကယ်ကိုအခလာစ်နဲ့ဒီစူရာကိုဖတ်မယ်ဆိုရင်အလ္လာဟ်ရှင်မြတ်ကသူ့ကိုဂျန္နတ်ပေးမယ်စသဖြင့်အများကြီးဟဒီစ်လာရှိတာတယ်တခြားစာအုပ်တွေမှာလည်းအများကြီးရေးထားတယ်အလွန်အင်တန်မှဆဝါဘ်အများပြတဲ့ဟဒီစ်စူရာလည်းဖြစ်ပါတယ်အလ္လာဟ်ရှင်မြတ်အမရီယတ်တော်ဖီပေးပါသည်အဲ့တော့ဘယ်အချိန်မှာကြားရောက်လာတာလဲဘလို့ဘာကြောင့်ကြားရောက်လာတာလဲမက္ကာမှာရှိတဲ့မုရှရစ်တွေကတခေါက်မှာတမန်တော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်ကိုလာပြောတယ်အတင်းကကျွန်ုပ်တို့ရဲ့ကိုးကွယ်ရာဘုတ်တီကိုမကောင်းပြောတယ်မာဘူးတီကိုနော်ကျွန်တော်တို့ကိုးကွယ်နေတဲ့အရာတွေကိုမကောင်းပြောတယ်အတင်းကိုးကွယ်တဲ့အရှင်သခင်နဲ့ပတ်သက်တဲ့ဂုံတော်ဝိတိတာတွေအောက်စားပြီဂုံတော်တွေကိုလည်းပြောအောင်နဲ့เนาะဘယ်လိုပဲပုံစံလဲတခြားတွေဘာရဲ့တိမရေးတဲ့လာမေးကြတယ်တချို့ယဟူးတိမေးတယ်လို့ရှိတယ်တခါလေတချို့တက်စီဒီမှာရေးတာကမုရှရစ်တွေမေးတယ်เนาะအလ္လာဟ်ကရွှေနဲ့လားငွေနဲ့လားဘာနဲ့လဲအလ္လာဟ်ဘယ်လိုလဲအလ္လာဟ်ကဘယ်ပုံပဲနီးလဲလို့လာမေးတဲ့အပေါ်မှာဒီစူတာကြရောက်တယ်အလ္လာဟ်ရဲ့စီဖာတီကိုပြောပြပါလို့ပြောတယ်မြောက်များစွာသောမူဖာစီရင်းရဲ့ထံမှာဒီစူတာဟာမက္ကာမှာကြရောက်တဲ့စူတာဖြစ်တယ်အစပိုင်းမှာမက္ကာရဲ့ပထမတော်ပထမကာလမှာကြရောက်ခဲ့တဲ့စူရာဖြစ်ပါတယ်တာတီဘ်အယအစီမံအယဒီစူရာဟာကျမ်းတော်မြတ်ကုရ်အန်ရဲ့စူရာနံပါတ်132အစင်မှာရှိပါတယ်သို့တော်လည်းကြရောက်တဲ့ပုံစံအရာအစီအစဉ်လိုက်ပြောမယ်ဆိုရင်ဒီစူရာဟာအမတ်စဉ်30မှာကြရောက်ခဲ့တဲ့စူရာဖြစ်တယ်။ဒီစူရာရဲ့အရင်မှာတခြားသောစူရာတွေ6ပုဒ်ကြရောက်ခဲ့ပြီးဖြစ်တယ်။နံပါတ်30မှာဒီစူရာကြရောက်တာဒါကြရောက်တဲ့ဟာဖြစ်တယ်။အစီအစဉ်အရာကျမ်းတော်မြတ်ကုရ်အာန်ရဲ့စီမံမှုအရာဒီကျမ်းဒီစူရာဒီ132မှာရှိတယ်။ကြရောက်ခဲ့မှုအရာကတော့နံပါတ်30မြောက်စူရာဖြစ်တယ်။သူရဲ့နောက်မှာတဲ့စူရာ104ပုဒ်တခြားသောစူရာတွေဟာဒီစူရာရဲ့နောက်မှာကြာရောက်လာတယ်အားလုံးပေါင်း114ပုဒ်ဆိုတော့နော်ကျန်တာအလ္လာဟ်အတိဆုံးဖြစ်တယ်ဒီစူရာမှာအာယတ်တော်၄ဘိုင်းနဲ့ကလီမတ်လို့ခေါ်တဲ့ဇဂဇူ69ခုစလုံးပေါင်း49ခုပါရှိပါတယ်ဒီစူရာမှာတဲ့ဘယ်ပေါင်းစုံကနေ
ပုံစံဘောင်းဆောင်နဲ့ရှရစ်လုပ်တဲ့လူတွေအားလုံးကိုခြေပထားတယ်ဘုဒ္ဓယုတ်တွေကိုကိုးကွယ်တဲ့လူပဲဖြစ်ဖြစ်အီစာယက်နောက်လိုက်တဲ့လူတွေဖြစ်ဖြစ်ယဟူဒီယက်လိုက်တဲ့လူပဲဖြစ်ဖြစ်မဂျူစီယက်မိကိုးကွယ်မှုဘက်ကိုလိုက်တဲ့အရာဖြစ်ဖြစ်အားလုံးကိုအလ္လာဟ်ရှင်မြတ်ကတရဒီးလုပ်ထားတဲ့ဒီစူရာလေးထဲမှာနော်အဲ့ဒီအဖဲ့တွေအားလုံးအဲ့ဒီလူအသင်အဖဲ့တွေအားလုံးကိုအလ္လာဟ်ရှင်မြတ်ကဒီကနေ့ပြီးတော့ခြေပထားတယ်အလ္လာဟ်ကဂျဝါ့ပေးထားတယ်တဘာဒီအရှင်ဖြစ်တယ်အဲ့ဒီအရှင်ဟာလဲဆမတ်ဖြစ်တယ်၎င်းအရှင်ဟာတာသမီမိဘထိုအရာတွေအားလုံးကနေကင်းစင်တော်မူသောအရှင်ဖြစ်တယ်အလ္လာဟ်နဲ့ဂုံရီတူဒန်းတူဆိုတာဘယ်သူမှမရှိဘူးလို့ဒီစူရာမှာဖော်ပြလိုက်တယ်အဲ့ဒီလူတွေအားလုံးကိုဂျဝါ့ပေးလိုက်ခြင်းဖြစ်တယ်နော်ကြည့်လိုက်တဘာဒီတီရှိခြင်းနဲ့ပတ်သက်ပြီးတော့စူရာရဲ့အစမှာကုလ်ကုလ်လို့ပြောလိုက်ခြင်းဒီတမန်တော်မြတ်ဆလ္လလာဟ်အလัยဆမ်ရဲ့နဗူဝတ်နဲ့ရီဆာလတ်ကိုစာဘစ်လုပ်ခြင်းဖြစ်တယ်အကြီးဆုံးဒလီလ်ဖြစ်တယ်အသင်ပြောလိုက်ပါဆိုတာအလ္လာဟ်ကနော်ပြောခိုင်းနေတာကိုယ်စလဲအဖြစ်နဲ့အလ္လာဟ်ရဲ့တန်တမန်အဖြစ်နဲ့အလ္လာဟ်ရဲ့စေတမန်အဖြစ်နဲ့အလ္လာဟ်ရှင်မြတ်ကကိုယ်တော်မြတ်တခင်ဆလ္လလာဟ်အလัยဆမ်ကိုမိန့်တော်မူနေတယ်အဲ့ဒီလိုပြောခိုင်းခြင်းဒီကိုရောမြင့်ရဲ့ရီဆာလတ်နဗူဝတ်ကိုဒါဒီအကြီးဆုံးအထောက်အထားတစ်ခုဖြစ်တယ်ကုလ်အသင်တမန်တော်ပြောလိုက်ပါလေတဲ့ဟူဝလ္လာဟူအဟဒအဲ့ဒီအလ္လာဟာတဘာဒီတဆူဒီတည်ရှိတော်မူသောအရှင်ဖြစ်ပါတယ်တဘာဒီတဆူဒီတည်ရှိတော်မူသောအရှင်ဖြစ်တယ်အလ္လာဟူအက်ဘာအလ္လာဟ်ရဲ့ဇာတ်မှလည်းပဲရည်တွက်လို့မရဘူးနှစ်ခု၃ခု၄ခုအများအပြားစသဖြင့်အဲ့ဒီလိုမရှိဘူးအလ္လာဟ်မိမိရဲ့ဇာတ်တော်မှလည်းတကိုယ်ရည်တကာရတဘာဒီတဆူဒီတည်ရှိတော်မူသောအရှင်ဖြစ်တယ်တဲ့အလ္လာဟ်ရှင်မြတ်နဲ့ဂုံရည်တူဒန်းရည်တူပုံစံတူဆိုတာလည်းမရှိဘူးနော်ဒါကအလ္လာဟ်ရှင်မြတ်ကမဂျူစီရဲ့အကီဒါကိုရက်လို့ရင်းနဲ့ဗာပြောလဲဆိုရင်သူတို့တွေကယုံကြည်တယ်မဂျူစီတွေကခါလစ်ကနှမျိုးရှိတယ်ကောင်းတာတွေကိုဖန်ဆင်းတဲ့ခါလစ်ကိုသူတို့ကယဇ်ဒန်လို့ခေါ်တယ်မကောင်းမှုတွေအဆိုးတွေကိုဖန်ဆင်းတဲ့နော်အဆိုးတွေကိုဖန်ဆင်းတဲ့အရှင်ကိုသူတို့ကအာရမန်လို့ခေါ်တယ်ဒါသူတို့ကိုလည်းအလ္လာဟ်ရှင်မြတ်ကပြောလိုက်ပြီးခါလစ်အလ္လာဟ်ဆိုရင်တပါးတည်းပဲရှိတယ်နှစ်ပါးမဟုတ်ဘူးခါလစ်ဖြစ်ခြင်းရဗ်ဖြစ်ခြင်းမှာအလ္လာဒီတပါးတည်းပဲရှိတယ်အဲ့တော့ဒီယဇ်ဒန်နဲ့အာရမန်ဆိုတာမင်းတို့ရဲ့လိန်လေလှုပ်ဆက်ဖြစ်တယ်အဲ့တိုင်းပဲဟိန္ဒူတွေကိုလည်းအလ္လာဟ်ရှင်မြတ်ကသူတို့ယုံကြည်နေတဲ့သူတို့ကိုးကွယ်နေတဲ့သူတို့ရှောက်လန်းနေတဲ့လမ်းစဉ်မားကြောင်အလ္လာဟ်ကဒီကနေ့ပြလိုက်တယ်ကုလ်ဟူဝလာဟူအဟဒ်အသင်ပြောပြလိုက်တယ်သူတို့ကိုလည်းသူတို့တွေကဖျားပေါင်း33ကလေးကိုကိုးကွယ်တယ်ဘုတ်တီအားလုံးပေါင်းလိုက်ရင်နှခေါင်းမွေးရောလက်များတာရောအမိပောက်တာရောဂျိုထွက်တာရောအားလုံးပေါင်းလိုက်လို့ရှင်33ဂရီအဲ့ဒီလောက်အလားကြီးသူတို့တော့မှနာမည်သိမှာမဟုတ်အခုအရေးအတွက်ပြောလိုက်တော့သူတို့တော့လိုက်ရှာနေမှာသူတို့တော့သိပြင်မှသိမှာနော်အဲ့ဒီလောက်များတာအဲ့လောက်များတာအဲ့တော့သူတို့ကိုလည်းပြောပြလိုက်တဲ့နော်ကိုးကွယ်ရအရှင်ဆိုရင်အလ္လာဟ်ရဗ်ဘူလ်အစ္ဇတ်တဘာလည်းပဲရှိတယ်ရှေ့ဆက်ပြီးတော့မှအာယတ်မှာပြောတယ်အလ္လာဟုဆမဒ်အလ္လာဟ်ရှင်မြတ်ဆေးဆက်ပြီးတော့ဗာအမိန့်ရှိတယ်အလ္လာဟုဆမဒ်ဒီဆမဒ်ဆိုတဲ့စကလုံးဟာအလွန်အင်တန်မှအတိဘယ်တွေပေါ်ကျူးတဲ့စကလုံးဖြစ်တယ်အလွန်မှအတိဘယ်တွေပြည့်ဝတဲ့စကလုံးတစ်လုံးဖြစ်တယ်အလ္လာဟ်ရှင်မြတ်နားလည်နေတဲ့တော်ဖီချင်းမြင်တော်မူပါစေဒါကြောင့်မလို့လူတစ်ယောက်ကလူအင်စန္ဒတစ်ခုခုရှိတယ်ဆိုရင်ယာဆမဒ်ယာဆမဒ်အလ္လာဟ်ရဲ့ဒီဂုံတော်ကိုဖတ်မယ်ဆိုရင်သူ့ရဲ့လူဝင်စန္ဒတွေအားလုံးကပြည့်ဝသွားတာကိုကျွန်တော်တို့ကိုယ်တိုင်လည်းမြင်ဘူးတယ်အဲ့ဒီလိုဝဇီဖာတွေလည်းတွေ့ဘူးတယ်ဖတ်ဘူးတယ်အလ္လာဟ်ရှင်မြတ်နားလည်နေတဲ့တော်ဖီချင်းမြင်တော်မူပါစေအလ္လာဟ်ရဲ့ဒီဂုံတော်ဟာအရဗ်မှာတော်တော်ကိုအတိတ်ပဲမြောင်များမှာအသုံးပြုတယ်အလွန်ပြည့်ပြည့်စုံတဲ့စကားလုံးဖြစ်တယ်မူဖစီရင်းကမြောင်များစွာရေးထားတယ်နော်အဲ့ဒီနေ့ပြီးတော့ဒီမှာရေးသားဖော်ပြလာတာ23မျိုးရှိတယ်အမြန်ပြောရမယ်ဆိုရင်ဆမတ်တဆိုတာအတိဘယ်တစ်ခုကပါလဲဆိုရင်အလ္လာဟ်အရာအားလုံးကိုတည်တော်မူသောအရှင်ဖြစ်တယ်မတည်ဘဲနဲ့ဘယ်လိုလို့ဖြည့်ပေးမှာလဲတည်လို့ပဲဘယ်သူပါလို့လဲဘယ်သူပါမလို့ဦးလဲဘယ်သူပဲအချိန်မှာပါလို့လဲဘယ်ဖန်ဆင်းကံကဘယ်နေရာမှာပါလို့အပ်နေလဲအဲ့လိုတည်လို့ပဲအလ္လာဟ်ကတဲ့အားလုံးရဲ့ဟာဂျက်ကို
ဖြည့်စည်းပေးနိုင်တာဖြစ်တယ်တဲ့အတိတရားတွေမပြည့်ပြည့်စုံဘူးဆိုရင်လူတွေရဲ့ဟာဂျက်ကိုဖြည့်စည်းနိုင်မှာမဟုတ်ဘူးနံပါတ်1ကစမတ်ရဲ့အတိတ်ပဲဟာဦးစည်းဦးဆောင်ဆိုတဲ့အတိတ်ပဲအားလုံးထက်အမြင့်ဆုံးဦးဆောင်နိုင်တာကိုစမတ်လို့ခေါ်တယ်ဘယ်အရာပဲအတိတ်ပဲဒီအားလုံးနားထောင်သွားအလ္လာဟ်ရှင်မြတ်ဟာအဲ့ဒီထက်ပို့ပြီးတော့မှတော့မှစမတ်ဖြစ်တယ်ပို့ပြီးတော့ပြည့်စုံတော်မူသောအရှင်ဖြစ်တယ်ဒီအတိတ်ပဲပြန်ဆိုတယ်ဆိုတာကျွန်တော်တို့နားလည်အောင်ဒါပေမဲ့စမတ်ဆိုတဲ့အထက်မှာကအဲ့ဒီထက်ပို့ပြီးပြည့်စုံတယ်နောက်တစ်ခုနံပါတ်3အတိတ်ပဲကအလ္လရှင်မြတ်ဒီအရာအားလုံးကိုဖန်ဆင်းတော်မူသောအရှင်ဖြစ်တယ်နော်အလ္လရှင်မြတ်ဟာခါလီကုကုလ်ရှိုင်ဖြစ်တယ်နံပါတ်4အလ္လရှင်မြတ်စမတ်ဖြစ်ခြင်းဆိုတဲ့အတိတ်ပဲကပါလဲဆိုရင်ဘယ်အရာပဲမဆိုတဖက်ဖက်ကိုလဲ့ပြီးတကယ်ကိုနောက်ဆုံးလဲ့ရတဲ့အရာကစမတ်သဖြစ်ရမယ်အဲ့ဒီဘက်ကိုမလဲ့ဘဲနဲ့အဲ့ဒီအရာအဆုံးမတတ်ဘူးအဲ့လိုအရာကိုစမတ်လို့ခေါ်တယ်နောက်နံပါတ်5ကပါလဲဆိုရင်ကိုကြိုက်တာကိုလုပ်လို့ရတယ်ဘယ်သူမှကိုတိုင်ပင်စရာမလိုကိုကြိုက်တာကိုလုပ်လို့ရတယ်ဒါကိုစမတ်လို့ခေါ်တယ်နံပါတ်6ကအလွန်အင်တန်မှအရေးချင်းနေပြေးဝပြီးတော့မှမြင့်မြတ်ဆုံးအမြင့်မြတ်ဆုံးသူကိုစမတ်လို့ခေါ်တယ်နံပါတ်9အတိတ်ပဲအရာကဘယ်အရာကိုမှလိုလားတောင်းတချက်မရှိဘူးဘသူကိုမှဘယ်အရာကိုမှမလိုလားဘူးဘသူကိုမှလည်းဂယုမဆိုင်ဘူးစိုက်စရာလည်းမလိုဘူးဒါပေမဲ့ကြံတဲ့အရာတွေအားလုံးကသူ့ကိုလိုလားတယ်သူ့ကိုဂယုဆိုင်ရတယ်သူမရှိရင်မဖြစ်ဘူးအဲ့လိုအရာကိုစမတ်လို့ခေါ်တယ်ဒီနံပါတ်9အတိတ်ပဲကိုမှတ်ထားအလ္လာဟ်ကဘသူမှမလိုဘူးအလ္လာဟ်ကိုအားလုံးကလိုအပ်ရမယ်အဲ့လိုအရာကိုစမတ်လို့ခေါ်တယ်နံပါတ်8သူ့ရဲ့အပေါ်မှာဘသူမှအုတ်ချုပ်စီမံလို့မရရဘူးတဲ့အဲ့ဒီလိုလူကိုအဲ့ဒီလိုအရှင်ကိုစမတ်လို့ခေါ်တယ်နောက်တဲ့နံပါတ်9အတိတ်ပဲကစားခြင်းတောက်ခြင်းကင်းတော်မူသောအရှင်ကိုစမတ်လို့ခေါ်တယ်နံပါတ်10အရာတွေအားလုံးဖန်ဆင်းကနေအားလုံးပျက်စီးပြီးရင်လေအမြဲတမ်းသာဝရမပျက်စီးပဲကြံရှိနေမယ်ဝယဘကဝဂျူဟူရဗ္ဘီကဇุลဂျလာလီဝလ်အီကရမ်အမြဲတမ်းကြံရှိနေမယ်အရှင်ကိုစမတ်လို့ခေါ်တယ်။နော်နံပါတ်17ဘယ်တော့မှယော့သွားတယ်ဆိုတာမရှိဘူး။အရင်တုန်းကဘယ်လိုလဲအခုလည်းအဲ့တိုင်းပဲ။နောင်ကိုလည်းအဲ့တိုင်းပဲ။တမျိုးတဲ့တပုံစံနဲ့တည်ရှိနိုင်တော်မူသောအရှင်ကိုစမတ်လို့ခေါ်တယ်။နံပါတ်12ဘယ်တော့အခါမှတည်ဆုံးတယ်ဆိုတာမရှိဘူး။ဒါကြောင့်မလို့သူ့မှာအမွေစားအမွေခံဆိုတာလည်းမရှိရဘူး။အဲ့လိုအရှင်ကိုစမတ်လို့ခေါ်တယ်။နံပါတ်13ဘယ်တော့မှအိတ်ချင်းမေ့ခြင်းဆိုတာမရှိဘူးအဲ့လိုအရှင်ကိုစမတ်လို့ခေါ်တယ်တဲ့မေ့သွားတာတို့အိပ်ပျော်သွားတာတို့เนาะမရှိတဲ့အရှင်ကိုစမတ်လို့ခေါ်တယ်ဆလေးအတိတ်ပဲကအလ္လာဟ်မှာရှိတဲ့စစ်ဖတ်တွေကတခြားသူကမစွမ်းနိုင်ရဘူးတဲ့အဲ့လိုစစ်ဖတ်မျိုးတွေရှိရမယ်အဲ့ဒီလိုအရှင်ကိုစမတ်လို့ခေါ်တယ်နောက်ထပ်အတိတ်ပဲတစ်ခုကဘေးအိုက်ပဲကိုစမတ်လို့ခေါ်တယ်ချိုးရင်းကျဲအပေါင်းကနေကင်းစင်တဲ့သူကိုစမတ်လို့ခေါ်တယ်နံပါတ်16အတိတ်ပဲကဘယ်တော့မှသူ့ရဲ့အပေါ်မှာဘယ်ဒုက္ခမှအခက်ခဲမှမကြရရဘူးအဲ့လိုမျိုးအရှင်ကိုစမတ်လို့ခေါ်တယ်။နံပါတ်19အတိတ်ပဲကချုံရင်းချက်တွေကင်းပြီးတော့ကိုယ့်ရဲ့စစ်ဖတ်တီနဲ့ကိုယ့်ရဲ့လောက်ရက်တီကအလွန်ပြည့်မီရမယ်အဲ့လိုအယီချင်းတွေပိုင်ဆိုင်တဲ့အရှင်ကိုစမတ်လို့ခေါ်တယ်။အမြဲတမ်းနိုင်နင်းနေရမယ်လွမ်းမိုးနေရမယ်သူ့ကိုနိုင်နင်းလွမ်းမိုးတဲ့သူမရှိရဘူးအဲ့လိုအရှင်ကိုစမတ်လို့ခေါ်တယ်။နံပါတ်19အဲ့ဒီအရှင်သခင်ရဲ့ကိုင်ဖီယက်တီကိုလိလာစီးပူးလို့မခလုကမနိုင်ရဘူးသူ့ရဲ့ဇာတ်ရဲ့အထိဘသူမှရောက်ဖို့မလွယ်ဘူးအဲ့လိုမျိုးကိုမြင့်မြတ်တဲ့အရှင်ကိုဆမတ်လို့ခေါ်တယ်နံပါတ်20ဘသူမှမမြင်တွေ့နိုင်တဲ့အရှင်ကိုဆမတ်လို့ခေါ်တယ်နံပါတ်21ဘသူမကိုမွေးဖွားထားခြင်းမရှိရဘူးဘသူမှလည်းသူ့ကိုမွေးဖွားထားတာမဟုတ်ရဘူးအဲ့လိုအရှင်ကိုစမတ်လို့ခေါ်တယ်သူ့ထက်ကြီးတာဘသူမှမရှိရဘူးသူကအားလုံးထက်ကြီးရမယ်အဲ့လိုအရှင်ကိုစမတ်လို့ခေါ်တယ်နံပါတ်23နောက်ဆုံးဒီမှာရေးထားတာပါလဲဆိုရင်တော့အပြောကျင်တာအတိတ်ပဲအများကြီးရှိတယ်ပူလာခြင်းယော့သွားခြင်းဆိုတဲ့အရာကနေကင်းစင်တော်မူသောအရှင်ကိုစမတ်လို့ခေါ်တယ်အဲ့တော့ယေဟူဒိနဆရာကိုအလ္လာဟ်ကဒါကမဂျူစီတွေမုရှရစ်တွေကိုအလ္လာဟ်ကတခါတည်းဂျဝါပေးလိုက်တယ်။နော်အလ္လာဟုဆမဒ်အလ္လာဟုအဟဒ်အလ္လာဟုဆမဒ်
ဒါမုရှရစ်တွေကိုအလ္လာဟ်ဂျဝါပေးလိုက်တယ်ယဟုဒ်နစရာနဲ့မုရှရစ်တွေကိုစိတ်ဆက်ပြီးဘယ်လိုဂျဝါပေးလဲကြည့်လမ်ယလစ်ဝလမ်ယူလဒ်အလ္လာဟ်ရှင်မြတ်မှာတာသမီးဆိုတာလည်းမရှိဘူးမွေးချင်းဆိုတာမရှိဘူးအလ္လာဟ်ရှင်မြတ်မှာမိဘဆိုတာလည်းမရှိဘူးအလ္လာဟ်ရှင်မြတ်ကိုလည်းမိသူကမှမွေးမြူထားတာမဟုတ်ဘူးအလ္လာဟ်ကလည်းမွေးထားတာတယောက်မှမရှိဘူးမုရှရစ်တွေကိုလည်းအလ္လာဟ်ကဒီယနေ့ဂျဝါပေးလိုက်တယ်ယဟုဒ်နစရာကိုလည်းအလ္လာဟ်ကရတ်လုပ်လိုက်တယ်မုရှရစ်တွေကဘာပြောလဲမအာဇလ္လာဖရစ်စတာတွေဟာအလ္လာဟ်ရဲ့တမီးတွေလို့သူတို့ကသမုတ်ကြတယ်ဒါကြောင့်မလို့မြန်မာအတုံးနှုံးမှာဟူရ်ကိုနတ်တမီးလို့ပြောခွင့်မရှိဘူးဟူရ်ဒီလည်းနတ်တမီးမဟုတ်ဘူးဟူရ်ဒီကညာပြုဒါဒီအလ္လာဟ်ဖန်ဆင်းတဲ့မခလုတ်တစ်မျိုးဖြစ်တယ်ဖရစ်စတာဒီမခလုတ်တစ်မျိုးဖြစ်တယ်အထီးမဟုတ်အမလည်းမဟုတ်သူတည်းမှာအဖိုးအမမရှိဘူးဒါကြောင့်မလို့ဖရစ်စတာကိုအလိုက်ရဲ့တမီးတွေလို့ပြောခြင်းဒါမားတယ်။နတ်သားတွေလို့ပြောခြင်းလည်းမားတယ်။နတ်သားလို့ပြောရင်အဲ့မှာသားဆိုတဲ့အထီးစကလုံးပါတယ်ဒါသည်လေအစ္စလာမ်ရဲ့အကာအစ်နဲ့ဆန့်ကျင်တဲ့အဲ့ဒီလိုစကလုံးသုံးခြင်းမပိုင်ဘူး။ဖရစ်စတာဒီနတ်သားမဟုတ်ဖရစ်စတာဒီအလိုက်ရဲ့တမီးမဟုတ်ဘူးဒါကြောင့်မလို့နတ်သားနတ်တမီးဒါတွေဖရစ်စတာတွေကိုသုံးခွင့်မရှိဘူး။ယဟူဒီတွေကိုအလ္လာဟ်ရှင်မြတ်ကဒီကနေ့ပြီးတော့မှငါအလ္လာဟ်မှာတားဆိုတာမရှိဘူးလို့အလ္လာဟ်ကတခါတဲ့ယဟူဒီတွေကိုလည်းဂျဝါပေးလိုက်တယ်သူတို့ကဟဇရတ်အူဇိုင်းရ်အလัยဆလာတူဝဆလမ်ကိုအလ္လာဟ်ရဲ့တားလို့တမုတ်တယ်ထိုနည်းတူသာပဲနဆရာတွေကဟဇရတ်အီဆာအလัยဆလမ်ကိုအလ္လာဟ်ရဲ့တားလို့တမုတ်တယ်သူတို့အားလုံးကိုအလ္လာဟ်ရှင်မြတ်ကဒီအာယတ်ကနေပြီးတော့ရတ်လုပ်လိုက်တယ်ဂျဝါပေးလိုက်တယ်မင်းတို့ပြောနေတဲ့အတိုင်းကအလ္လာဟ်မှာအဲ့လိုတားစင်ဆိုတာမရှိဘူးတားတွေဆိုတာမရှိဘူးဒါကြောင့်မလို့မင်းတို့တွေဒီအလိန်ဆက်ခင်းတာပဲဖြစ်တယ်ငါမငါကိုမွေးမြူထားတဲ့သူဆိုတာလည်းမရှိဘူးငါကလည်းမွေးထားတဲ့သားဆိုတာမရှိဘူးလို့အလ္လာဟ်ကဒီအာယတ်ကနေပြီးပြောလိုက်ရှေ့ဆက်ပြီးတော့ပြောတယ်ငါအလ္လာဟ်နဲ့ဒန်တူရီတူဆိုတာဘယ်သူမှမရှိဘူးဝလမ်ယကုလဟူကုဖဝန်အဟဒ်ကုဖူဆိုတာဂုံရီတူဒန်ရီတူတယောက်မှမရှိဘူးနော်ဒါကြောင့်မလို့တချို့တွေကအလ္လာဟ်ကိုလက်ခံတယ်ဟိုလိုလက်ခံတယ်အဲ့လိုတွေပြောပြီးတော့နောဇ်ဘီလာနော်ယဟူဒီတွေရဲ့တချို့စာအုပ်တွေမှာဆိုအလွန်အမတန်မှကြောက်စရာကောင်းတဲ့စာတွေရေးထားတာတွေ့ရတယ်။ဘာပြောလဲဆိုတော့နောဇ်ဘီလာဟဇရတ်ယာကူဘ်အလัยဟ်ဆလမ်နဲ့အလ္လာဟ်နဲ့တဲ့နော်နှစ်ပန်းလုံးနဲ့အဲ့ဒီအချိန်မှာဟဇရတ်ယာကူဘ်ကတဲ့အလ္လာဟ်ကိုတခါတည်းလဲအောင်အလဲလုံးနိုင်နေနှစ်ပန်းလုံးနဲ့နောဇ်ဘီလာနောဇ်ဘီလာဒါကြောင့်မလို့ဗာရေးထားလဲဆိုဟဒီစ်ကုဒုစီတပုတ်မှာဟဇရတ်အဘူရိုင်ရာရဒီအလ္လာဟ်တအာလန်ကစင်ပြန်တော်မူတယ်ကိုရောတခင်ဆလ္လာလာဟူအလัยဟိဆလမ်မိန်တော်မူတယ်တဲ့အလ္လာဟ်ရှင်မြတ်ကအမိန့်ရှိတယ်အာဒမ်အလัยဟိဆလမ်ရဲ့တားသမီးတွေကငါ့ကိုတခါတဲ့လိမ့်လည်မှုသားပြောကြတယ်အမှန်စင်စစ်ဒီလိုပြောခြင်းဟာသူတို့အတွက်မပိုင်ဘူးတဲ့ထိုနည်းတူသာပဲငါ့ကိုဆဲရီးတိုင်းထွာမှုပြုနေကြတယ်အမှန်တကယ်ဒီလိုလုပ်ခြင်းဟာသူတို့အတွက်ဆိုးရွားတယ်မကောင်းဘူးထိုနည်းတူသာပဲငါ့ကိုညှဉ်းဆန်နေကြတယ်ဗာညင်းဆက်နေလဲဆိုတော့တဲ့အလ္လာဟ်ကအကယ်၍ငါတို့ကိုမွေးမြူဖန်ဆင်းတာဆိုရင်တဲ့အဲ့ဒီလိုပြန်လုံနိုင်မှာမထင်ပါဘူးဆိုပြီးနောဇ်ဘီလာအဲ့ဒီလိုငါအလ္လာဟ်ကိုညင်းဆက်နေကြတယ်အမှန်စင်စစ်ဆိုတာတဲ့နောက်တစ်ခေါက်ပြန်ဖန်ဆင်းခြင်းဆိုတာပထမတစ်ခေါက်တော့မခက်ပါဘူးတဲ့ငါအလ္လာဟ်အတွက်အခက်ဆိုတာမရှိပါဘူးအဲ့တော့ငါအလ္လာဟ်ကိုဆဲနေကြတယ်တဲ့မကောင်းနေပြောနေကြတယ်ငါအလ္လာဟ်ကိုပြစ်တင်နေကြတယ်တဲ့တားသမီးတွေမွေးထားတယ်ဆိုပြီးတော့အမှန်စင်စစ်မှာငါအရှင်ဟာဝါဟစ်တဘာရီတီရှိတဲ့ဆမတ်ငါအလ္လာဟ်ဟာလူလားတောင်းတချက်တီနော်အားလုံးကနေကင်းစင်တော်မူသောအရှင်ဖြစ်တယ်ငါမှာမွေးတဲ့သူဆိုတာလည်းမရှိဘူးငါကမွေးထားတဲ့လူဆိုတာလည်းမရှိဘူးငါနဲ့ဂုံရီတူဒန်းရီတူဆိုတာလည်းမရှိဘူးလို့ဟာဒီစ်ကူဒူစီမှာလည်းအလ္လာဟ်ရှင်မြတ်ကဒီအတိုင်းပဲမိန့်ထားတယ်အဲ့တော့ကြည့်လိုက်လို့ရှိရင်ဒီတဲမှာတော်ဟိတရားတွေဟာပြည့်နေနေတာကိုတွေ့ရတယ်ဟုတ်ပြီလားတပ်စီရီကတော့အများကြီးပဲအားလုံးပြောရင်အချိန်ကြီးအများကြီးကုန်မှာအဲ့တော့ဒီစူရာတဲ့နေတချို့လေဝတ်ချက်တွေကာဒီစနောလပါနီပတိရာမူတလာလိုင်းရေးတယ်ကုလ်ဟူဝလာဟူအဟဒ်အလ္လာဟူအဟဒ်လို့ပြောပြီးတဲ့နောက်ပိုင်းမှာအလ္လာဟ်ရှင်မြတ်ကတဆက်ထဲမှာအလ္လာဟူဆမဒ်လို့ပြောတယ်ဂျားထဲမှာဘာမှဆက်ပြီးတဲ့ချိတ်ဆက်ပြီးတဲ့စကားလုံးမပါဘူးဝါဟူတို့နော်ပါတို့
ချိတ်ဆက်ပြီးတဲ့စကလုံးဗမာလူစုနှင်းတို့ဖြင်းတို့စသဖြင့်အဲ့ဓာရီမပါဘူးဒါရိုက်ဆက်လိုက်တယ်အလ္လာဟ်ဟုအဟဒ်လို့ပြောလိုက်ခရေအားလုံးပြည့်သွားပြီငါအလ္လာဟ်ဟာတဘာရီတဆူရီတကိုယ်ရီတကာရရက်တီနိုင်နေဆိုတဲ့အတိတ်ပဲကိုကအားလုံးပြည့်သွားပြီသို့သောအလ္လာရှ်မစ်ကရှေ့ဆက်ပြီးတော့မှအစမတ်တို့လမ်မြလစ်ဝလမ်ယူလတ်တို့ဆိုတာဒါတွေကပို့ပို့ပြီးတော့မှပေါ်လွင်အောင်တီးချာတီးချာအလ္လာရှ်မစ်ကမိန်စထရီလိုက်ခြင်းဖြစ်တယ်နော်ဒါရီကအင်အားတက်လာအောင်အလရှိမြက်ကပထမမှာပြောခဲ့တဲ့စကလုံးကိုပို့ပြီးတော့နားလည်အောင်ပို့ပြီးတော့ရှင်းသွားအောင်အလ္လာကမိန်ချွေရခြင်းဖြစ်တယ်အလ္လာဟူအဟဒ်လို့ပြောပြီးတဲ့နောက်ပိုင်းမှာအလရှိမြက်ကရှေ့ဆက်ပြီးတော့မှအလ္လာဟူဆမဒ်လို့အလ္လာကပြောတယ်ဆမဒီယတ်ဆိုတဲ့အရာမပါဘူးဆိုရင်ထိုသူဒီလဲကိုးကွယ်ရာထိုက်တဲ့လူလဲမှမပါဘူးကိုးကွယ်ရာထိုက်ချင်းဟာအလ္လာဟ်အတွက်ပဲဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ ibadat တီမှာလည်း ibadat ပြုပြီးရင်အလ္လာဟ်ကိုပဲအာယုံပြုရမယ်။ဒါကိုဆူဖီတွေကသင်ပေးတဲ့ကလီမာလာအီလာဟာအီလလာနဖီအစ်ဘတ်ဖတ်တဲ့အချိန်ကျရင်ဘာတွေးခိုင်းလဲဆိုရင်လာမကဆူဒာအီလလာလာအီလာဟာအီလလာလာမကဆူဒာအီလလာတို့ရဲ့မကဆူဒ်လို့ဆိုတာကိုလိုခြင်းနဲ့ရည်ရွယ်ချက်ပန်းတိုင်ကပါလဲဆိုရင်အလ္လာဟ်အလ္လာဟ်ပဲနော်အီဘာဒတ်တွေပြုလုပ်တယ်ဆိုတာလဲအဲ့ဒီအလ္လာဟ်ရဲ့အရှိမခါဝတ်တယ်ယိုကျိုးတယ်ကိုကိုကိုဘာမှမဟုတ်ကြောင်းကိုတခါတဲ့အဆုံးထိချပြတယ်ဘာကြောင့်လဲလူတယောက်ကလည်းအရာတစ်ခုခုလိုခြင်းပြီးဆိုကိုမှရှိတဲ့အရာတွေအားလုံးကိုအောက်ကိုချလိုက်တယ်နှိမ့်ချလိုက်တယ်ကိုကိုကိုရှောချလိုက်တယ်သူ့ရဲ့အနီးကိုကတ်ဖို့အတွက်ကိုဘာဆိုတာအားလုံးကိုဖျောက်လိုက်တယ်ဟုတ်တယ်မလားကောင်လေးတွေကိုတွေ့ဘူးတယ်မလားအမေကဈေးဝယ်ခိုင်းပြောတယ်နေပူတယ်တဲ့ဒါပေမဲ့သူ့ဟာမလေးကိုစောင်းဖို့အကြတော့နေပူတာလည်းမသိဘူးမိုးရွာတာလည်းမသိကိုယ့်ရဲ့အားလုံးကိုတခါတည်းအောက်ကိုရှော့ချလိုက်တယ်အဲ့တော့ကြာမှဘာဖြစ်တာလဲမကဆူဒ်လို့ခေါ်တဲ့သူ့ရည်ရွယ်ချက်ပန်းတိုင်ကနီးလာတယ်ဒါကြောင့်မလို့ဆူဖီယာကီရမ်ကဇီကီလုတ်တဲ့အချိန်မှလည်းသင်ပေးတယ်ဇီကီလုတ်တဲ့အချိန်မှလာအီလာဟာအီလာလာဂైရူလာရဲ့မကဆူဒ်တေကိုဂైရူလာနဲ့ပတ်သက်ဆက်နွယ်မှုတွေအားလုံးကိုပါအဲ့ဒီလိုလိုခြင်းစိတ်ရှိနေခြင်းနီးကပ်စေခြင်းနေခြင်းအားလုံးကိုပါနဖီလောက်ခိုင်းနဲ့ထုတ်ပစ်ခိုင်းနဲ့အဲ့ပုံမှာမကဆူဒ်အီလာလာကျွန်တော်တို့ရဲ့ယီမန်းချက်ပန်းတိုင်ကျွန်တော်တို့သွားခြင်းနဲ့လမ်းကျွန်တော်တို့ရောက်ခြင်းနဲ့အရာဒီအီလာလာအလ္လာဟ်ပဲဖြစ်တယ်နော်ဒါကြောင့်မလို့ဂျန်နတ်အတွက်ပဲဂျဟန်နမ်အတွက်ပဲအီဘာဒတ်တွေမလုပ်နဲ့အလ္လာဟ်ရရှိဖို့အတွက်အဘာဒတ်ပြုကြပါလို့လေဒီစူရာကနေကျွန်တော်တို့ကိုလမ်းညွန်ပြတာတယ်။တော်ဟီဒ်နဲ့ပတ်သက်ပြီးတော့ဒီစူရာအစအဆုံးမှာသင်ပေးတယ်။တော်ဟီဒ်၃မျိုး၃စားရှိတယ်။တခုကတော်ဟီဒ်ရူဘူဘီယတ်လို့ခေါ်တယ်။အရာတိုင်းကိုဖန်ဆင်းတဲ့အရှင်အရာတိုင်းကိုစိုးပိုင်တဲ့အရှင်အရာအရာကိုကျွေးမွေးဆောင်ရှောက်တော်မူသောအရှင်ဟာအလ္လာဟ်ဖြစ်တယ်။ဒီအစကားကကာဖီတွေလည်းပြောတယ်ပြန်စင်းစားကြည့်နော်မူရှရစ်တွေလည်းပြောတယ်ဖန်ဆင်းရှင်ဖန်ဆင်းရှင်ငင်းတဲ့လူကလည်းပြောနေတယ်ဖန်ဆင်းရှင်မရှိတော့ကဘာတဲ့ဖန်ဆင်းရှင်လို့ထည့်ပြောပြီးမှပြောရတယ်လေမရှိတော့ကဘာအဲ့တော့သူဒီလေငင်းသည့်တိုင်အောင်တကြိမ်တော့လက်ခံရတယ်မာလစ်စိုးပိုင်ခြင်းရာဇစ်ကျွေးမွေးတော်မူသောအရှင်ဆိုတဲ့ဒီစီဖတ်တီဒါဟာအလ္လာဟ်ရူဘူဘီယတ်နဲ့ပတ်သက်တဲ့တော်ဟီဒါကကာဖီလည်းလက်ခံတယ်ဒုတိယကတော်ဟူသည်ဥလူဟီယတ်လို့ခေါ်တဲ့အီဘာဒတ်ပြုခြင်းလူသားအင်ဆန်ကဒူအာလုပ်တာပဲဖြစ်ဖြစ်နဇရူနီယားလို့ခေါ်တဲ့ကိုးတာဖြစ်ဖြစ်ကူရ်ဘာနီလုပ်တာဖြစ်ဖြစ်အလ္လာဟ်အတွက်ပဲလုပ်ရမယ်မူရှရစ်တွေကဂైရူလာရဲ့အီဘာဒတ်လုပ်တယ်မူဆလမန်တွေကအလ္လာဟ်နဲ့နီးစပ်ဖို့ဆိုတဲ့နီးယက်ရှိရင်ဘသူအတွက်အီဘာဒတ်လုပ်ရလဲအလ္လာဟ်အတွက်ပဲအီဘာဒတ်လုပ်ရတယ်အလ္လာဟ်တပါးတဲ့အတွက်အဲ့ဒါကိုတော်ဟီသည်ဥလူဟီယတ်လို့ခေါ်တယ်ပနမကတော်ဟီဒီရူဘူဘီယတ်ရူဘူဘီယတ်ဆိုတာဖန်ဆင်းခြင်းပိုင်ဆိုင်ခြင်းကျွေးမွေးခြင်းအိုလူဟီယတ်ဆိုတာကကိုးကွယ်စည်းကပ်ခြင်းပေးလူခြင်းသူ့ရဲ့နာမည်နဲ့နောက်တစ်ခုကဒီထဲမှာတော်ဟီဒီဇာတ်ရောတော်ဟီဒီစီဖာရောအားလုံးပါတယ်နံပါတ်3တော်ဟီဒ်မှာကလူတော်တော်များများကထိတယ်အဲ့ဒီတော်ဟီဒ်တရားမှာမပြည့်ဝတဲ့လူကများတယ်နော်အလ္လာဟ်ရဘ်ဖြစ်ခြင်းအလ္လာဟ်မာလစ်ဖြစ်ခြင်းရာဇစ်ဖြစ်ခြင်းဒီယုံကြည်ချက်မှပြည့်ဝတယ်မှန်တယ်အီဘာဒတ်ကိုလည်းအလ္လာဟ်အတွက်ပဲလုပ်မယ်ကူရ်ဘာနီအလ္လာဟ်အတွက်ပဲဒူအာအလ္လာဟ်စီမာပဲနဇရူနီယတ်အလ္လာဟ်စီမာပဲအလ္လာဟ်အတွက်ပဲကိုးမယ်ကားမယ်
ဒီလိုမျိုးတွေကတော့ဖြစ်နိုင်တယ်တတိယမှာကလူတော်တော်များများကလာညှိတတ်တယ်အဲ့ဒါဘာလဲဆိုရင်သူတို့ဟာအလ္လာဟ်တီးတယ်လို့အလ္လာဟ်မအပတချမ်းအရာတွေကလည်းတီးတယ်လို့ထင်တယ်နော်ဒီကနေ့မမြင်ရတဲ့အရာတွေကိုအလ္လာဟ်ကဲ့သို့ကြောက်လာတယ်ဒါဟာသူတို့ဒီလေတတိယတော်ဟိကမာရှရစ်လုပ်နေတဲ့လူတွေဖြစ်တယ်အလ္လာဟ်ထိမ့်သိမ်းတော်မူပါစေဒီကနေ့ ဒါအလွန်အင်တာမှာဆိုးရွားတဲ့အရာပဲဒါကြောင့်မလို့ဂိုင်ရုလာကိုလည်းအလ္လာဟ်ကဲ့သို့အီလင်ရှိတယ်အလ္လာဟ်ကဲ့သို့ကုဒရတ်ရှိတယ်အလ္လာဟ်ကဲ့သို့တဆရုပ်လို့ခေါ်တဲ့၃ဆွဲခွင့်ရှိတယ်လူတယောက်ကိုတည်စေနိုင်တယ်ရှင်စေနိုင်တယ်အစ်ဇက်ပေးနိုင်တယ်ဒုက္ခပေးနိုင်တယ်စသဖြင့်အဲ့ဒီလိုတွေယုံကြည်တယ်ထို့တိုင်းပဲလူတယောက်တည်းလည်းအလ္လာဟ်ကဲ့သို့ပဲဆမဘဆတ်ကြားနိုင
တခါလဲတင်းရင်တင်းနဲ့အလ္လာဟ်ရဲ့စစ်ဖတ်တီကဲ့သို့တင်လာပြီးဆိုရင်သူဒီလဲတတ္တိယတော်ဟိပြက်ပြီးအလ္လာဟ်ရဲ့စစ်ဖတ်တီမှာသူကဒါရှိရစ်လုပ်နေခြင်းဖြစ်တယ်အလ္လာဟ်ရှင်ထိမ့်သိမ့်တော်မူပါစေဒါကြောင့်မလို့ဒီတော်ဟိတရား၃ခုစလုံးမှာဘယ်သူမှရှိရစ်လုပ်လို့မရဘူးဒီစူရာမှာတော့လဲသင်ပေးခြင်းဖြစ်တယ်စူရာအခလတ်နဲ့ပတ်သက်ပြီးတော့ခါစီယက်တဲ့အများကြီးရှိတယ်လူတယောက်ကသဝါပြည့်နိယတ်နဲ့စူရာအခလတ်ကိုဖတ်မှဆိုရင်ကုရ်အာန်ရဲ့၃ပုံ၃ပုံရဲ့သဝါပြားရှိမှာဖြစ်တယ်။လူတယောက်ဒီစူရာအခလတ်ကိုဖတ်မှဆိုရင်အလ္လာဟ်ရှင်မြတ်ကသူ့ရဲ့အပေါ်မှာဂျဟန္နမ်မီကိုဟာရမ်လုပ်လိုက်မယ်။အခလတ်နဲ့စူရာအခလတ်ကိုဖတ်မှဆိုရင်ဂျဟန္နမ်မီကိုဟာရမ်လုပ်လိုက်မယ်။ကိုရ်အာန်ကနောက်တဲ့ဟာဒီသ်ကြီးမှာမိန့်တာတယ်။အကဲလူတယောက်ကချစ်ပြီးတော့စူရာအခလတ်ကိုဖတ်မှဆိုရင်နဲ့ဂျန္နတ်ဝါကြီးဖြစ်သွားမယ်။နောက်တစ်ခုကပါလဲဆိုရင်အကျဉ်သူဟာကပစတန်တစ်ခုခုရဲ့အနီးနားနဲ့ဖြတ်သွားပြီးဆိုရင်တဲ့ဆူရာအခလတ်ကို၁၇ကြိမ်ဖတ်ပြီးအဲ့ဒီကပစတန်မှာရှိတဲ့တေးသူမွတ်စလမန်အားလုံးကိုအီဆိုင်လေးသဝါဘလုံးလိုက်မယ်ဆိုရင်တဲ့ကပစတန်ထဲမှာရှိတဲ့သူတေတွေနဲ့အမြဘယ်နှယောက်ရှိလဲဘယ်နှယောက်ရှိလဲအလောက်အမြသဝါရရှိမှာဖြစ်တယ်တဲ့အီဆိုင်လေးသဝါဘလုံးရမယ်နောက်တစ်ခုကမိမိရဲ့စိတ်နှလုံးသားထဲမှာအခလတ်ဆိုတဲ့အရေးချင်းပေါ်ထွန်းစေခြင်းနဲ့ဆိုလို့ရှိရင်တဲ့စူရာအခလတ်ကိုဖတ်ပါတဲ့ပြီးတော့စူရာအခလတ်ရဲ့အတိတ်ပဲတွေကိုစဉ်းစားပါတဲ့အလ္လာဟ်ရှင်မြတ်သူ့ကိုလေအဲ့ဒီလိုစူရာအခလတ်ရဲ့အရေးအချင်းတွေသူ့ကိုအလ္လာဟ်ရှင်မြတ်ချီးမြှင့်မှာဖြစ်တယ်အဲ့တော့စူရာအခလတ်ကမြောက်များစွာနော်သူ့ရဲ့ဖဇီလတ်တွေလာရှိတာတဲ့လေဝါရက်တစ်ခုမှဆိုရင်ဘာရှိလဲဆိုရင်ဘလာတိုင်းကနေသူ့ကိုကယ်ဖို့အတွက်တဲ့ကုလ်ဟူဝလာဟူအဟဒ်ယေကုလ်အူဇူဘီရဘီလ်ဖလကယေကုလ်အူဇူဘီရဘီနာစီယေမနဲ့နဲ့ညမှာဒီစူရာ၃ပုဒ်ကိုဖတ်မယ်ဆိုရင်တဲ့အဲ့ဒီလူအတွက်လုံလောက်တယ်ဒေဝါယတကုဘရေးတာတဲ့အဲ့ဒီလူကိုဘလာမူစီဘတ်တိုင်းကနေပြီးတော့အလ္လာဟ်ကကယ်တင်တော်မူမယ်တဲ့အစ်ဗနီကစီးချန်ရှင်ကရေးတာတယ်ဒါကြောင့်မလို့ဖတ်တင်နေတာတွေကိုဒီစူရာ၃ပုဒ်အခုအရှိမလာမယ်တော့ကိုညာယွလ်ကာဖီရူနာနီပြီးတော့ဒီကာဖီမွတ်ရှိကတွေနဲ့ကိုရောဂျာတွေမှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုတင်ပြတယ်အခုဒီနေ့ပြီးတော့ရှေးဆက်တဲ့စူရာတွေမှာကျတော့ဒီမှာကအလီခတ်တမ်ဖြစ်ပြီးတော့ရှေးမှာနောက်ထပ်တန်ချာပုံစံတစ်ခုနဲ့လာရှိမယ်ဒီစူရာ၃ပုဒ်စလုံးကမဇ်မွန်းတစ်ခုတည်းပုံစံဖြစ်နေတယ်ကိုညာယွလ်ကာဖီရူနာနီပြီးတော့အခုစူရာအခလတ်စီကပုံစံတစ်ခုအလ္လာဟူအက်ဘာဟဒီစ်ဒီအမြာကြီးကျွန်တော်တို့အလ္လာရှိမြအမလီတော်ဖီခီမင်းတော်မူပါစေအဲ့တော့အလ္လာရှိမြကဒီပါမိမိရဲ့အယီချင်း၅ခုကိုတင်ပြလိုက်တဲ့စီဖတ်၅ခုတစ်ခုကပါလဲအဟဒ်ဒဘာရီတီရှိတဲ့နောက်တစ်ခုကပါလဲဆမဒ်လိုလာတောင်းတခြင်းကင်းတယ်အားလုံးကသူ့ကိုလိုလာရတယ်လိုရတယ်သူ့နာကိုအနီးကိုကတ်ရတယ်အဲ့ဒီအရှင်မရှိမဖြစ်ဘူးနောက်နံပါတ်3ကပါပြောလေလမ်ရက်လေတဲ့သူဘသူမှမမွေးထားဘူးလမ်ဝလမ်ယူလတ်ဘသူအမှလည်းသူ့ကိုမွေးထားတာမဟုတ်ဘူးနံပါတ်5စီဖတ်ကပါပြောလေလမ်ယကุลကုဖဝန်အဟဒ်ဝလမ်ယကุลလဟူကုဖဝန်အဟဒ်သူအရှင်နဲ့ဂုံရီတူဒိုင်းရီတူဆိုတာဘသူမှမရှိဘူးဒါကြောင့်မလို့အလ္လာဟ်ရှင်မြတ်နဲ့ဘသူမှဂုံရီတူဒိုင်းရီတူမထင်နဲ့အလ္လာဟ်ကျွန်တော်တို့ဟိဖာဇတ်လုပ်တော်မူပါစေအများကြီးနောက်ထပ်လည်းရှိတယ်
ဟဒီစ်တီအများကြီးပဲဟဒီစ်တပကူမှာလာရှိတဲ့ပုဂ္ဂိုလ်တယောက်ဟာတရက်မှာဆူတာအီကလတ်ကိုအကျိန်နေရဖတ်မယ်ဆိုရင်တဲ့သူ့အသက်900နေပါသေးသူ့ရဲ့အသက်အနည်း900ရှိပါစေအဲ့ဒီကုနာတွေအားလုံးကိုအလ္လာဟ်မာဖ်လုပ်လိုက်မယ်နောက်တဲ့ဟဒီစ်တော့တရက်မှာကြက်လာရှိတဲ့အကျိန်900သို့မဟုတ်အကျိန်90ဖတ်မယ်ဆိုရင်တဲ့အနည်း90ရဲ့ကုနာတွေကိုမာဖ်လုပ်မယ်သို့တော်လည်းအစ်လာအန်ယကူနာအလယ်ဟီဒိုင်းသူ့ပေါ်မှာဒိုင်းလို့ခေါ်တဲ့အကျွေးမရှိရဘူးအကျွေးမရှိရဘူးကိုတော့အမိတ်ရှိတယ်ဒီဆူရာကိုချစ်ပြီးတော့ဖတ်ရင်ဂျန္နတ်ဝါကြီးဖြစ်သွားမယ်အဲ့တော့ကျွန်တော်တို့ဒီဆူရာကိုဖတ်တဲ့အကျင့်လို့ချစ်ပြီးတော့ဖတ်တဲ့အကျင့်လို့အင်ရှာအလ္လာဟ်အလ္လာဟ်ရှင်ရဲ့ကျွန်တော်တို့ကိုဒီဆူရာရဲ့အပေါ်မှာအမလီယတော်ဖီချီးမင်းတော်မူပါစေဝမာအလိုင်းနာအစ်လ်ဘလာ